ရန်ဒီကိုသင်ကန်းစာပေးခဲ့တဲ့အတန်းနဲ့ပနာဒီနဲ့ယူရိုပါလိကထွက်ခဲ့ရတဲ့ပွဲစဉ်ကကောင်းသောချက်ခုနှစ်ချက်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စိတ်ဓာတ်ပြင်းထန်တဲ့ Sporting Lisbon အသင်းဟာ Arsenal ကို Emirates မှာတစ်ဖက်တစ်ကိုယ်တရေရလတ်နဲ့အချိန်ပိုထိဆွဲခေါ်ပြီးနောက်ပနာဒီဆုံးဖြတ်မှာအနိုင်ရရှိသွားခဲ့ပါတယ်။ပထမကြောပေါ်တူဂီမှာနှစ်ဂိုးတရေကျခဲ့တာကြောင့်အာတီတာအင်ကွဲမှာရန်ဒီစာလီပါဂျေဆုတို့လိုအဓိကကစားသမားတွေနဲ့အားကောင်းတဲ့ပွဲထွက်လူစိမ့်အင်ကိုရွေးချယ်ခဲ့ပြီးလက်ရှိမှာတော့ပြင်သစ်နောက်ခံလူဟာပထမပိုင်း19မိနစ်မှာခြာကာရဲ့ဥဆောင်ကိုအပြီးပွဲကစားချိန်အစောပိုင်းမှာပဲဒဏ်ရာရသွားခဲ့တာကြောင့်လူစားလေးလေချင်းခံခဲ့ရပြီးနောက်အနားယူရဝယ်ရှိနေပြီဖြစ်ပါတယ်။တိုမီယဆုကလည်း9မိနစ်မှာဒဏ်ရာရရှိသွားခဲ့လို့အာတီတာအနေနဲ့ခံစစ်အတွက်ခေါင်းကိုက်ဆရာဖြစ်လာခဲ့ပြီးဂန်နာရီအတွက်မျှော်လင့်ထားတာထက်ပုံမခက်ခဲတဲ့ညတညဖြစ်ခဲ့ပါတယ်။ပက်ဒရိုဂွန်ဇာဗီရဲ့ရန်သက်ရှုမောပွဲအတွင်းကိုကြောင့်အချိန်ပိုထိဆက်ကစားခဲ့ရပြီးပနဒီအဆုံးဖြတ်ခံယူခဲ့ရတာဖြစ်ပါတယ်။ဂါဘရီယယ်မာတီနယ်လီယာပနဒီအဆုံးဖြတ်မှာလွဲချော်သွားခဲ့တာကြောင့်ပေါ်တူဂီထိပ်သီးအသင်းကควอတာဖိုင်နယ်အဆင့်ကိုတက်လန်းသွားနိုင်ခဲ့တာဖြစ်ပြီးဒီပွဲစဉ်မှာမမတ်ရရပြန်ပြောချင်စရာအချက်တွေရှိနေခဲ့ပါတယ်။နံပါတ်1အနေနဲ့ဆိုရင်တော့ခံစစ်ဒဏ်ရာပြဿနာနှစ်ခုနဲ့ရင်ဆိုင်ခဲ့ရခြင်း။မန်ယူနိုက်တက်အနီးပြတန်ဟက်ကအာဇနီဟာဒီယာတီမာကြံ့ခိုင်မှုပြေဝနေတဲ့လူစရင်းနဲ့အမြဲတမ်းရှင်ပြိုင်နိုင်ခဲ့တယ်လို့ပြောပြီး24နိုင်မပြည့်ခင်မှာပဲ။အာဒီတာရဲ့အဓိကကစားသမားတွေထဲကတအူးဟာပွဲစားပြီး9မိနစ်မှာလဲကျပြီးနောက်လူစားလေးခေရှာပါတယ်။19မိနစ်မှာအာဆင်နယ်တို့အဖွင့်ကိုရှာပြီးနောက်9မိနစ်အကြာမှာယခုရာသီအာဆင်နယ်ရဲ့ခြေစွမ်းအတည်ငြိမ်ဆုံးခြေပွင့်ကစားသမားဖြစ်တဲ့ဆာလီဘာလေးဒဏ်ရာရရှိသွားခဲ့တာကြောင့်ဟိုရင်းနဲ့လူစားလေးလေခေရတာဖြစ်ပါတယ်။နံပါတ်2ထူးခြားတဲ့အသင်းကောင်းဆောင်ကြီးမားတဲ့ဥရောပညမှာအသင်းကောင်းဆောင်ကမကြာခဏပွဲကိုအလှည့်ပြောင်းပြုလုပ်ပေးသူဖြစ်တတ်ပြီးပြီးခဲ့တဲ့နှစ်တွေတုန်းကအစနေမှာအသင်းကိုဦးဆောင်နိုင်ဖို့စစ်မှန်တဲ့ခေါင်းဆောင်မျိုးကင်းမဲ့နေခဲ့ပေမဲ့လေခြာကာကအသင်းခေါင်းဆောင်တာဝန်ကိုကောင်းကောင်းထမ်းဆောင်နိုင်ခဲ့ပုံပေါ်ပါရယ်ခြာကာဟာဘဲတောင်မန်ချန်ကနေထိုးပေါက်လာပြီးနောက်မာတင်နယ်လီကန်သွင်းခဲ့တဲ့ဘောလုံးကိုအထံကာကွယ်ခဲ့ရာကနေပြန်ရှံထွက်လာတဲ့ဘောလုံးကိုပြေးဝင်ပိတ်သွင်းပြီးယခုရာသီ၅ဂိုးမြောက်သွင်းဂိုးကိုသွင်းယူပေးနိုင်ခဲ့တာဖြစ်ပါရယ်ဆွစ်ဇာလန်ကွင်းလေလူအတွက်ယခုရာသီဟာအကောင်းဆုံးဂိုးသွင်းရာသီလည်းဖြစ်လာခဲ့ပြီးထူးခြားတဲ့အသင်းကောင်းဆောင်ဆိုတာကိုအကောင်းဆုံးပုံစံနဲ့ပြသခဲ့တာဖြစ်ပါတယ်။နံပါတ်3ကြမ်းခိုင်မှုမပြေဝသေးပေမဲ့အကောင်းဆုံးကစားနိုင်ခဲ့တဲ့ဂျေဆုအကြောင်းကိုပြောပြပေးကြပါမယ်။ဂါဘရီယယ်ဂျေဆုဟာမျှော်မှန်းထားတာထက်စောပြီးပြန်လာခဲ့ကကြမ်းခိုင်မှုအပြည့်ပြန်မရသေးပေမဲ့လည်း Sporting Lisbon နဲ့ပွဲမှာတောက်ပတဲ့ပထမပိုင်းကိုပိုင်ဆိုင်ခဲ့ပါတယ်။ Arsenal အသင်းဟာပထမပိုင်းအပြီးမှာ 2-0 နဲ့ဦးဆောင်နေပြီး Quarter Final ကိုတက်ရောက်နိုင်ဖို့အခြေအနေကောင်းနေပုံပေါ်ရန်ကြောင့်မိပြအာတီတာကဘရာဇီးကျယ်ဝင်နေရာမှာထရော့ဆာကိုလူစားဝင်ကစားစေခဲ့ပါတယ်။အာတီတာကဂါဘရီယယ်ဂျေဆုကိုပွဲကစားချိန်45မိနစ်ပဲပေးခဲ့ကြတဲ့ပတ်သက်ပြီးပွဲပြီးသတင်းစာရှင်းလင်းပွဲမှာကျွန်တော်တို့သူ့ရဲ့မိနစ်ကိုစီမံခန့်ခွဲရမှာဖြစ်ပြီးလူစရင်းတွေကသူ့ရဲ့ပါဝင်ပတ်သက်မှုကိုလည်းစီမံခန့်ခွဲရမှာပါ။ဒါပေမဲ့ဂါဘီကလေ့ကျင့်လုပ်တဲ့နေ့တိုင်းကောင်းမွန်နေတယ်လို့ခန်းစားနေရပါတယ်။သူပြောတာကခန်းစားမှုတွေကပိုပြီးကောင်းတဲ့ကောင်းလာတဲ့တဲ့။အဲ့တော့ဒါကတကယ်ကိုအပြုသဘောဆောင်ပါတယ်လို့ပြောကြခဲ့ပါတယ်။နံပါတ်၄ရသက်ရှုမောပွဲအဝေးကန်ကျန်တဲ့ Sporting ကိုကယ်တင်ခဲ့တဲ့အကြောင်းကိုပြောပြချင်ပါတယ်။ဒုတိယပိုင်းမစခင်မှာ Gabriel Jesus လူစားလဲခံခဲ့ရချိန်မှာ Arsenal ရဲ့အာယုံဆူဆိုင်မှုတွေလည်းပါသွားခဲ့ပြီး Gunnarian ဒုတိယပိုင်းမှာဥဆောင်နိုင်မှုကိုထိမ့်သိမ်းထားဖို့ရုန်းကန်ခဲ့ရပါတယ်။62မိနစ်မှာ Pedro Gonçalves က Jorginho Sii ကနေ Paulinho ကဘောလုံးကိုလူယူပြီးနောက်ဂိုးရှိထွက်နေတဲ့ Randy ကိုမြင်တွေ့ခဲ့ပြီး Arsenal ကွင်းဘက်ကျန်46ခန့်အကွာကနေရသက်ရှုမောပွဲအဝေးကန်ကျန်တဲ့ကန်နာရီကိုအပြစ်ပေးခဲ့တာဖြစ်ပါတယ်။ကန်နာရီယာခြေပါကိုပေးပြီးနောက်ပြန်လည်စုစည်းနိုင်ဖို့ချိုးပန်းရင်ဝယုံ3-5ဖြစ်နေခဲ့တာကြောင့်အာတီတာကပါတီနဲ့စာကာတို့ကိုအရန်ခုန်တန်းကလူစားဝယ်ကစားစေခဲ့ပေမဲ့လည်းစပိုတင်ရဲ့ယုံကြည်ချက်ကိုပိုပြီးတော့ကြီးထွားလာခဲ့တာကြောင့်အချိန်ပိုအထိဆွဲခေါ်သွားနိုင်တာဖြစ်ပါတယ်။နံပါတ်5အပြိုင်ဆိုင်ကာဝယ်ပြတဲ့ကိုသမများရန်ဒီဟာစပိုတင်ရဲ့ခြေပါကိုမှဂိုးရှိထွက်နေခဲ့လို့ဂိုးပေးခဲ့ရပေမဲ့စပါအကယ်ဒမီထွက်မာကတ်စ်အက်ဒရိုရဲ့အနိုင်ကိုဖြစ်နိုင်တဲ့ဂိုးကန်သွင်းမှုကိုကြီးမားတဲ့ကာကွယ်မှုနဲ့ညှင်းပယ်ခဲ့တာဖြစ်ပါတယ်။အက်ဒရက်စ်ဟာဂိုးရှိတ်ကိုလွတ်လွတ်ကျွတ်ကျွတ်ဆွဲပြေးခဲ့ပြီးဂိုးကန်သွင်းနိုင်တော့မဲ့ပုံပေါ်ခဲ့ပေမဲ့လေရန်ဒေးကစပါလူငယ်ခြေဝင်ဟောင်းရဲ့ကန်ချက်ကိုမျက်နှာနဲ့ကာကွယ်နိုင်ခဲ့တာဖြစ်ပါတယ်။အချိန်ပိုမှာစပိုရင်ကိုသမအထံကလည်းရန်ဒေးနီတူအထင်ကြီးပွဲကာကွယ်မှုပြုလုပ်ခဲ့ပြီးထရော့ဆာရဲ့တဦးချင်းကန်သွင်းချက်ကိုပုံထောကာကွယ်နိုင်ခဲ့တာဖြစ်ပါတယ်။စပိန်ကိုသမဟာပုံမှန်ပွဲကစားချိန်မှာရောအချိန်ပိုမှာပါအရေးကြီးတဲ့ကာကွယ်မှုတွေပြုလုပ်ပေးနိုင်ခဲ့တာဖြစ်ပြီးအထူးသဖြင့်118မိနစ်မှာ Gabriel Magalhães ရဲ့နောက်ကျအနိုင်ဂိုးကိုကာကွယ်နိုင်ခဲ့တာဖြစ်ပါတယ်။နံပါတ်6 Emirates ကပထမဆုံးပယ်နယ်တီအချိန်ပိုမှအပြေမထွက်ခဲ့တာကြောင့်ပယ်နယ်တီအဆုံးဖြတ်ဆက်လက်ခံယူခဲ့ရပြီး Arsenal ရဲ့ Emirates မှာပထမဆုံးပယ်နယ်တီအဆုံးဖြတ်ခံယူမှုဖြစ်ခဲ့ပါတယ်။
စပိုရင်းလစ်စဘွန်အသင်းဟာအချိန်ပိုပြီးဆုံးကာလမှာတံပြန်တိုက်ဆက်ဆင်လာတဲ့စာကာကိုရပ်တန့်ဖို့ကစားပုံကြမ်းတမ်းခဲ့တဲ့ဥဂါတီနှဝတနီနဲ့ထုတ်ပယ်ခံခဲ့ရတာကြောင့်တယောက်လျှော့နေခဲ့တာဖြစ်ပါတယ်။ဂန္ဓာရီအတွက်ကံမကောင်းစွာနဲ့ပဲမာတီနယ်လီရဲ့ပနဒီလွဲချုံမှုကအရေးကြီးတဲ့အဆုံးဖြတ်ဖြစ်ခဲ့ပြီးအဲ့ဒေရီဟာပနဒီကန်သွင်းမှု၅ချိန်စလုံးကိုဝင်အောင်ကန်သွင်းနိုင်ခဲ့ပြီးနောက်ควอเตอร์ไฟนอลအဆင့်ကိုတက်ရောက်သွားနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းလာမယ့်ရာသီအမရိတ်စ်မှာချန်ပီယံလိညရီပြောင်းလဲရမှာဖြစ်လို့စိတ်တကြစရာမရှိပါဘူး။နံပါတ်9ငါမအိုသေးဘူးဆိုပြီးယူရိုပါလိမတန်းကောင်းတက်နိုင်ခဲ့တဲ့အတန်အသက်35နှစ်ရှိပြီဖြစ်တဲ့စပိုရင်းလစ်စဘွန်ကိုသမားအန်တိုနီအတန်ဟာအာဆနယ်အသင်းကိုပနဒီအဆုံးဖြတ်နဲ့အနိုင်ယူနိုင်ခဲ့တဲ့ပွဲမှာပွဲကစားချိန်မိနစ်90အတွင်းအပိုင်အခွင့်အရေး5ချိန်နဲ့အချိန်ပိုမိနစ်30အတွင်းအပိုင်အခွင့်အရေး2ချိန်စုစုပေါင်း9ချိန်ကာကွယ်နိုင်ခဲ့ပြီးယူရိုပါလိမှာပွဲတစ်ပွဲအတွင်းအချိန်ကြီးအများဆုံးအပိုင်အခွင့်ရကာကွယ်တဲ့ကုသမဖြစ်လာခဲ့ပါတယ်။ပနဒီအဆုံးဖြတ်မှာလည်းမာတင်နယ်လီရဲ့ပနဒီပါထပ်မံကာကွယ်သွားပြီးအာဆနယ်ကိုပြိုင်ပွဲကလက်ပြနှုတ်ဆက်သွားစေခဲ့တာဖြစ်ပါတယ်။အခုလိုမျိုးအားပေးနာဆန်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။